1996ခုနှစ်မြန်မာနိုင်ငံတရားစီရင်ထုံးစာမျက်နှာနံပါတ်80ဥတင်အောင်နှင့်တပြည်တော်စုဆိုရှယ်လစ်တမရမြန်မာနိုင်ငံတော်နှင့်ဦးစိန်အီစီရင်ထုံးအော်ဒီယိုဘွတ်ကိုအထပ်တန်းရှိနေဦးအောင်ခိုင်ဦးအထပ်တန်းရှိနေဒေါ်ပြပြဖြိုးနှင့်တရားလွှတ်တော်ရှိနေဦးထိန်လင်းဦးတို့မိသားစုကစီစဉ်ဆောင်ရွက်ပြီးဒေါ်ရူပါဆောင်မင်းမှဖတ်ကြားခြင်းဖြစ်ပါသည် ပြမ osaurian ပြင်စင်မှုဥက္ကဋ္ဌအဖြစ်ဒူရအူအောင်ဖေအဖွဲဝင်များအဖြစ်ဦးစိုးလှိုင်နှင့်ဦးအေးမောင်တို့ပါဝင်သောဗဟုတရားစီရင်အဖွဲအစည်းတွင်ဥတည်အောင်နှင့်တက်ပြည်တော်စုဆိုရှယ်လ်သမရမြန်မာနိုင်ငံတော်နှင့်ဦးစိန်လောင်ကစားဥပဒေအရတင်စဲနိုင်သောပြည်စီနှင့်ငွေများမှလောင်ကစားရ၌အတုံးမျိုးတီဟုယူဆရသည့်ပြည်စီနှင့်ငွေများသာဖြစ်ချင်းသုံးဖြတ်ချက် လောင်ကစားဥပဒေပုံမှ6 1ကားငယ်တွင်အချင်းဖြစ်နေရ၌တွေ့ရှိသောလောင်ကစားအဲ့အတွက်အသုံးပြုသည်ဟုယူဆရသည့်ဖြစ်စီနှင့်ငွေများကိုတိမ့်ဆဲနိုင်ကြောင်းပြဋ္ဌာန်းထားပြီးပုံမှွဲအခါကြီးတွင်အချင်းဖြစ်အိမ်အတွင်အခြားနေရများမှတွေ့ရှိသောလောင်ကစားရ၌အသုံးပြုသည်ဟုယူဆရသည့်ဖြစ်စီနှင့်ငွေများကိုတိမ့်ဆဲနိုင်ကြောင်းပြဋ္ဌာန်းထားပါသည်။ယင်းပြဋ္ဌာန်းချက်များအရ သိမ်းဆဲနိုင်သောငွေများမှလောင်းကစားရ၌အသောပြူသည်ဟုယူဆရသည့်ငွေများသာဖြစ်ပြီးလောင်းကစားရ၌အသောပြူသည်ဟုယူဆရန်အလံဝေသောပြည့်စင်နှင့်ငွေများနှင့်မတက်ဆိုင်ပေ။ရှားထားသူအတွက်ဥတင်ယူဗဟုတရားယုံရှိနည်းရှားထားခံရသူများအတွက်တဥသိမ်းလွတ်ဥပဒေဝင်နှင့်အစဉ်တင့်နှင့်ရန်ကုန်တိုင်းပပဲတမ်းမြို့နယ်တရားရုံးပြမှုဆိုင်ရာအမှုကြီးအမှတ် ၄၂၆မြင်းဆောင်89၌ရှားထားသူဥတင်အောင်အားလောင်ကစားဥပဒေပုံမှဆတဲ့အရာဒန်ငွေကျက်တရားကျက်တရားပေးဆောင်စေရန်နှင့်ရင်းထံမှသိမ်းဆဲရာမီခဲ့သောငွေကျက်2000ကျက်2000ကိုဘဏ္ဍာအဖြစ်သိမ်းဆဲစေရန်အမိန့်ချမှတ်ခဲ့သည်။ရှင်အမိန့်အနက်ငွေကျက်2000ကျက်2000နှင့်ပတ်သက်သောအမိန့်ကိုရှားထားသူဥတင်အောင်ကမကျေနပ်သဖြင့် ရန်ကုန်တိုင်းတရားရုံးတို့ပြင်စင်ပေးရန်ရှားထားခဲ့တော်လဲရန်ကုန်တိုင်းတရားရုံးကပြင်စင်မှုရှားတော့ကိုပားလက်လိုက်သည့်အတွဲ့ရှားထားသူဦးတင်အောင်ကဗဟုတရားရုံးတို့ဤပြင်စင်မှုရှားထားခြင်းဖြစ်သည်အမှုမှာ1989ခုနှစ်ဖေဖော်ဝါရီလ20ရက်နေ့တွင်ဗပဲနံမျိုးနှင့်ရွှေဘုံသာလန်းရှိဦးမြန်စိုးသူဤနေအိမ်တို့ဒတင်းအယ လူရဲအုပ်ဦးစိန်နှင့်အဖွဲကတက်တီမြနှင့်အတူဝင်ရောက်ရှာဖွေဖမ်းဆီးရာအရှင်ဦးမြိုင်ရှောက်ထားသူဦးတင်အောင်နှင့်အခြားခဏဦးတို့အားဖဲ73ချက်ပိုကာကစားနေခြင်းလောင်းကစားနေကြသည်ကိုတွေ့ရှိဖမ်းဆီးမိခဲ့ရာမှပေါ်ပေါက်လာသောအမှုဖြစ်သည်မျိုးနယ်တရားရုံးအမှုတွဲပါစာရွက်စာတမ်းများအရ သိंစေရရှိခဲ့သောဖဲချက်များနှင့်ငွေများကို샤ဖွေပုံစံသုံးဆောင်တိ जा စီပြုလုပ်၍သိंစေခဲ့ကြောင်းတွေးစီရသည်ပထမ샤ဖွေပုံစံမှာလောင်းကစားပြုလုပ်သည့်နေရာမှာသိंစေရရှိခဲ့သောဖဲချက်နှင့်ငွေများအတွဲ့ဖြူးစုခဲ့သော샤ဖွေပုံစံဖြစ်သည်ဒုတိယ샤ဖွေပုံစံမှာအချင်းဖြင့်အင်ခံအထက်ကိုမှ၆ှောက်ထားသူဥတင်အောင်ပိုင်းငွေများ샤ဖွေတွေးစီခဲ့သည့်အတွဲ့ဖြူးစုခဲ့သော샤ဖွေပုံစံဖြစ်သည် တတိယရှာဖွေပုံစံမှာအရှိခန်း၌တွေ့ရှိသူရှောက်ထားသူဥတင်အောင်ဒေါ်ငွေရှင်ကိုမျိုးတန်းနှင့်မတ်တင်ဝင်းတို့ထံမှတိမ့်ဆဲခဲ့သောငွေများအုပ်ဝက်ပြုစုခဲ့သည့်ရှာဖွေပုံစံဖြစ်သည်။ယခုပြင်စင်မှုရှောက်လွာနှင့်သတ်ဆိုင်သောငွေကြက်နှစ်တောင်းမှဒုတိယရှာဖွေပုံစံဖြစ်သိမ့်ဆဲခဲ့သောငွေများဖြစ်သည်။ရှာဖွေပုံစံပါဖော်ပြချက်အရရှင်ငွေကြက်နှစ်တောင်း ကျ200မှလောင်းကစားနေကြသည့်နေရာနှင့်အနီးအနားနေရာမှသိမ်းဆည်းရမိခဲ့သောငွေများမဟုတ်ပေ။အချင်းဖြစ်အခန်းရှိအထက်ခိုးသူတရယောက်ရှာဖွေရာမှတွဲရှိသိမ်းဆည်းရမိခဲ့သောငွေများဖြစ်ကြောင်းပေါ်ပေါက်နေသည့်ပထမရှာဖွေပုံစံနှင့်တတိယရှာဖွေပုံစံများအရလောင်းကစားပြုလုပ်နေသည့်နေရာနှင့်အနီးအနားရှိနေရာမှငွေများသိမ်းဆည်းခဲ့ရတွင်စုစုပေါင်းငွေကျ1847 ငွေ၁၈၄၃တိမ်းစဲရာမိခဲ့ပြီးဖြစ်ကြောင်းလဲတွေ့ရှိရသည်။လောင်ကစားဥပဒေပုံမှ၆တခန်းငယ်တွင်အချင်းဖြစ်နေရာ၌တွေ့ရှိသောလောင်ကစားအ�ွတ်အသုံးပြုသည့်ဟုယူဆရသည့်ပစ္စည်းနှင့်ငွေများကိုတိမ်းစဲနိုင်ကြောင်းပြသထားပြီးပုံမှခွဲခါကြီးတွင်အချင်းဖြစ်အင်အတွင်အခြားနေရာများမှတွေ့ရှိသောလောင်ကစားရ၌အသုံးပြုသည့်ဟုယူဆရသည့် ပစ္စည်းနှင့်ငွေများကိုတိမ့်ဆဲနိုင်ကြောင်ပြန့်ထန်းထားပြီ။ရှင်းပြန့်ထန်းချက်များအရာတိမ့်ဆဲနိုင်သောငွေများမှာလောင်ကစားရ၌အသုံးပြုသည်ဟုယူဆသည့်ငွေများသာဖြစ်ပြီးလောင်ကစားရ၌အသုံးပြုသည်ဟုယူဆရန်အလံဝေးသောပစ္စည်းနှင့်ငွေများနှင့်မသက်ဆိုင်ပေ။လောင်ကစားဥပဒေပုံမှ15တွင်တရားရုံးများသည်ပုံမှ6အရာ သိင်စေထားသောပစ္စည်းများ၊ငွေများနှင့်ပတ်သက်၍မိမိတို့ဆင်ကျင်တုံတရားလက်ကင်ထား၍ရောကံတည်မြက်သောအမိတ်တရဖြင့်ပြောင်းလဲပေးတင်သောပစ္စည်းနှင့်ငွေများကိုပြောင်းလဲပေးစီရန်အမိတ်ချမှတ်နိုင်သည်ဟု၍ပြဋ္ဌာန်းချက်တရလည်းရှိသည်မြို့နယ်တရားရုံးအမှုတွဲပါပပဲနှံမြို့နယ်ဖြီသူကောင်စီဤဝရန်းစာနှင့်ပူးတွဲထားသည့်သတင်းပေးချက်နှင့်ရုံးကြီးချက်မှတ်တမ်းတွင်လောင်းချင်းငွေကျက်၂000ကျက်၂000မှ ကျက်၄တောင်းကျက်၄တောင်းထိလောင်းကစားကြောင်းပေါ်ပြားထားသည်ကိုလဲတွေ့ရှိရသည်ထို့ကြောင်းအထက်ခိုးမှ30ရရှိခဲ့သောလျှောက်ထားသူဦးတင်အောင်ပိုင်းငွေကျက်2000ကျက်2000မှလောင်းကစားရ၌အသောပြူသည်ဟုယူဆရသည့်ငွေချင်းနှင့်အလံဝေသောငွေချင်းများဖြစ်နေ၍ပိုင်းရှင်ဖြစ်သောလျှောက်ထားသူဦးတင်အောင်အားပြန်လည်ပေးခြင်းသည်တရားမျှတမှန်ကန်မည်ဟုယူဆသည် တို့ဖြစ်၍တတေခန်ပစ္စည်းငွေကျက်2000ကျက်2000နှင့်ဖတ်သက်သောမျိုးနယ်တရားရုံးနှင့်တိုင်းတရားရုံးတို့၏အမိန့်များကိုပယ်ဖျက်၍တတေခန်ပစ္စည်းငွေကျက်2000ကျက်2000ကိုရှောက်ထားသူဥတည်အောင်အားပြန်လည်ပီးစေရန်အမိန့်ချမှတ်လိုက်သည်